အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ကျွန်တော်တို့ဒီကနေ့အင်္ဂါနေ့မှာတော့2022ကာတာကမ္ဘာဖလားပြိုင်ပွဲရဲ့ဥရောပဆုံးရဲ့လက်ကျန်3နေရာတဲကနှစ်နေရာအဖြစ်ထွက်ဖို့ရှိတယ်။ဆိုတော့ဒါဥရောပဆုံးရဲ့လက်ကျန်3နေရာအတွက်ကျွန်တော်တို့ကမ္ဘာဖလားချေစပွဲရဲ့ဥရောပဆုံးမှာအသင်း7စင်းကအုပ်စုစစ်မှာဒုတိယရလို့အဲ့အသင်းရဲ့ဟိုဘက်ကပလေးအော့အစင်းကတက်လာတဲ့ Nation League ကတက်လာတဲ့နှစ်သင်းရဲ့ပေါင်းပြီးတော့12သင်းထွက်လာခဲ့တယ်။အဲ့12သင်းကို4သင်း3အုပ်စုပုံစံပြန်ခွဲပြီးတော့ Semi Final Final ဆိုပြီးပုံစံအသစ်ပြောင်းပြီးကျင်းပတယ်။ဒါဟာပုံစံအသစ်ပေါ့။ရင်းနှုံးက System ကရှင်းတယ်ဗျာ။ဒီ player ရောက်လို့ရှင်အိမ်ကွင်းအဝေးကွင်းနှစ်ကြော့ကန်ရတယ်အခုချိန်ကြတော့အဲ့လိုနှစ်ကြော့မဟုတ်ပဲねခုန player ပုံစံလုပ်ပြီးတော့အိမ်ကွင်းအဝေးကွင်းကိုပွဲပြီးမဲနိုင်ရပြီးတော့စင်မီတပွဲ final တပွဲနဲ့အနိုင်ရတဲ့အသင်းခြေစပွဲအောင်မယ်ဆိုတော့လက်ကျန်3နေရာအတွက်ပထမဆုံးအနေနဲ့ရုရှားတို့ပါတဲ့အုပ်စုဆိုရင်ရုရှားရဲ့ပိုလန်ရဲ့ဆွီဒင်ရဲ့ Czech Republic ရဲ့သူတို့ကတချမ်းရှိတယ်နောက်တစ်ခုကတော့ Scotland ရဲ့ Austria ရဲ့ Wales ရဲ့ Ukraine ရဲ့ကတချမ်းရှိပြီးတော့ Portuguese ရဲ့မြောက် Macedonia ရဲ့ Italy နဲ့ Turkey တို့ရဲ့တအုပ်စုဆိုပြီးတော့တအုပ်စုခွဲထားတယ်အဲ့ထဲမှာကျွန်တော်တို့အနေနဲ့ Ukraine နဲ့ဆစ်ဖြစ်နေပြီးတော့ Ukraine ကိုကျူးကျော်ထားတဲ့ Russia ကိုပါဘောလုံးဖွဲ့ချုပ် FIFA ကရောနိုင်ငံတကာပြိုင်ပွဲတွေမှာပိတ်ပင်ထားတဲ့အတွက်ရုရှားကပိုလန်နဲ့ပလီယော့ပွဲရဲ့အိမ်ကွင်းဖြစ်တဲ့ Saint Petersburg မှာကံမဲ့ပွဲကသူတို့ကိုပြိုင်ပွဲကထုတ်တော့ပိုလန်က automatically final တက်သွားတယ်။တစ်ချိန်တည်းမှာပဲဒီအုပ်စုရဲ့တခြား semi final ပွဲမှာ Sweden နဲ့ Czech Republic တို့ကန်နေဒါ Sweden ရော Czech ကိုရနှစ်သင်းလုံးကအပြန်အလှန်အခွေတွေရတယ်။အထူးသဖြင့် Sweden ထက် Czech ဆိုရင်ပွဲပြီးကန်ဒီမှာအနိုင်ရသွားမဲ့ chance တွေရခဲ့ပေမဲ့လည်းအသုံးမချနိုင်ခဲ့ပဲနဲ့ Sweden ကအချိန်ပိုဒါ minute 120ဒီကစားရတဲ့အချိန်ပိုမှာအနိုင်ကိုတွင်းပြီးတော့တကောကောမရှိနဲ့နိုင်ပြီးတော့ Sweden တက်သွားတယ်။ဆိုတော့အဲ့အုပ်စုကဟိုဘက်ကဒါရဲ့ auto final တက်ထားတဲ့ပိုလန်နဲ့ Sweden တို့ကပိုလန်နိုင်ငံ Warsaw မြို့ကကွင်းမှာကစားရဖို့ရှိတယ်။နောက်ထပ်အုပ်စုကတော့ Ukraine နဲ့ Scotland ပါ။ Ukraine ကတော့လက်ရှိမှာဆစ်ဖြစ်နေတဲ့အတွက်ဥရောပဘောလုံးဖွဲ့ချုပ်ရော FIFA ရော request လုပ်ပြီးတော့သူတို့ရဲ့ Scotland နဲ့ပွဲကိုပွဲရွှေ့ပေးဖို့တောင်းဆိုတဲ့အတွက်သူတို့ပွဲကအခုလောလောဆယ်မှာရက်အကန့်အသတ်မရှိရွှေ့ထားတယ်။ဒါပေမဲ့လေဟိုဘက်က Wales နဲ့ Austria တို့ရဲ့ပွဲကိုတော့ Cardiff City ကွင်းမှာကန်ခဲ့တယ်။ဒါ Wales ကလည်းအမှန်တမ်းပြောရင်ပြီးခဲ့တဲ့ Euro ပြိုင်ပွဲမှာရောအခုနောက်ပိုင်းမှာတိုင်းတာတစ်ခုထိနိုင်ငံတကာအဆင့်ပြိုင်ပွဲသူတို့ရဲ့ Golden Generation လို့ပြောလို့ရတဲ့ Aaron Ramsey တို့ Gareth Bale တို့လူကစားမတွေရဲ့နောက်ဆုံးပြိုင်ပွဲဖြစ်နိုင်လို့ဟိုတနေ့ကပဲ Austria ကိုနိုင်တဲ့ပွဲမှာ Gareth Bale ရဲ့ Twin Goal နှစ် Goal နဲ့ Wales က Austria ကိုနိုင်ပြီးတော့ဘောလုံးပွဲတက်လာတယ်။ဆိုတော့ Wales ကအိမ်ကွင်းမှာဘောလုံးပွဲခံရမယ့်အချိန်ပွဲရွှေ့ထားတဲ့ Scotland နဲ့ Ukraine ပွဲရဲ့အနိုင်ရတဲ့သူနဲ့ကန်ရမှာဖြစ်တယ်ဆိုတော့ Poland ကအိမ်ကွင်း Sweden နဲ့ကန်ရမယ် Ukraine Scotland နဲ့နိုင်ရှုံးပေါ်တဲ့အသင်းက Wales ကိုဝေးကွင်းသွားကန်ရမှာဖြစ်တယ်ဒါပြည်သက်တဲ့အားလုံးရဲ့မျိုးလုံးထဲမှာစောင့်ကြည့်တဲ့ Player က Portuguese တို့ပွဲပဲဖြစ်တယ် Portuguese နဲ့ Turkey နဲ့ပွဲရဲ့ဒီဘက်ကอิตาลีเนี่ยမြောက်မက်ဆီဒိုနီးယားတို့ပွဲဖြစ်တယ်။ဒါပေမဲ့လည်း semi final ကန်တဲ့အခါမှာလုံးဝကို upset ဖြစ်သွားတာက၄ချိန်ကမ္ဘာ champion ဖြစ်သလိုလက်ရှိ European champion ဖြစ်တဲ့อิตาลีကိုမြောက်မက်ဆီဒိုနီးယားလိုကမ္ဘာအဆင့်69ရှိတဲ့အသင်းကမထင်မတဲ့ရလက်ပြအောင်စွမ်းဆောင်သွားခဲ့ပြီးတော့ European champion ကိုပြိုင်ပွဲကခြေစပွဲမှာအောင်ပြုလုပ်လိုက်တယ်ဆိုတော့အီတလီအတွက်တော့ပြီးခဲ့တဲ့2018မှာတော့ကဆွီဒင်ကိုပလေးအော့မှာရှုံးခဲ့ဘူးသလိုဒီတစ်ချိန်ဟာသူတို့အတွက်ကမ္ဘာဖလားပြိုင်ပွဲကိုနှစ်ချိန်ဆက်ဒါခြေစပွဲမအောင်သလို2006ခုနှစ်ကမ္ဘာဖလားချန်ပီယံဖြစ်ပြီးတဲ့နောက်ပိုင်း2010 South Africa ကကမ္ဘာဖလားပွဲမှာအုပ်စုအစဉ်2014 Brazil ကမ္ဘာဖလားပွဲမှာလည်းအုပ်စုအစဉ်ဖြစ်တော့အီတလီဟာကမ္ဘာဖလားပြိုင်ပွဲမှာတော့ကန်ဆိုးပြီးကန်ဆိုးနေတယ်ဆိုတော့အီတလီကိုနိုင်တဲ့မြောက်မက်ဆီဒိုနီးယားကဘောလုံးပွဲတက်ပြီးတော့ဟိုဘက်ကတူရကီနဲ့ပေါ်တူဂီတို့ကပေါ်တူဂီရဲ့အိမ်ကွင်းဖြစ်တဲ့ပေါ်တူရဲ့ Dragon ကိုကွင်းမှာကန်နေပေါ်တူဂီကအဲ့ပွဲမှာပဲဒါခြေစွမ်းပြပြီးတော့3ဂိုးတဂိုးနဲ့နိုင်တယ်ပွဲအတွင်းမှာတူရကီက2ဂိုးစီသေးချမဲ့ပယ်နယ်တီရခဲ့ပြီးတော့မှတင်းကောင်းဆောင်ရမ်မတ်အပေါ်ထောင်ကန်လိုက်လို့2-1ဖြစ်ပြီးတော့မှပွဲပြီးကနေမှပေါ်တူဂီနိုင်သွားတယ်ဆိုတော့ပေါ်တူဂီကအိမ်ကွင်းမှာပဲမြောက်မက်ဆီဒိုနီးယားနဲ့တွေ့မယ်ဆိုတော့လက်တော့ချီနေရဒီပွဲကအင်္ဂါနေ့မှာနှစ်ပွဲကမှာဖြစ်တယ်ကျွန်တော်ပြုလို့ပြောတဲ့ Wales ကတော့ဒါ Scotland နဲ့ Ukraine ပွဲမကန်သေးတဲ့ကြောင့်ပွဲရွှေ့ထားတယ်ဆိုတော့ဒီအသင်းတွေကဘယ်သူနိုင်မလဲဆိုတော့ပထမဆုံးပွဲကတော့ Portuguese နဲ့မြောက်မက်ဆီဒိုနီးယားပွဲပါဒီပွဲကတော့ထုံးစံတိုင်းဘလုံးချစ်ပိတ်တဲ့အတွက်ကျွန်တော်ကိုယ်တိုင် Portuguese အသင်းရဲ့အိမ်ကွင်းဖြစ်တဲ့ Dragao ကိုကွင်းပေါ်ပေါ်တိုမြို့ကိုသွားရောက်ပြီးတော့တင်ဆက်ပေးမှာဖြစ်သလို Match Day Blog နဲ့လိုအပ်ရင်အစဉ်ပြေရင် Facebook Live Season လေးကိုပါတင်ဆက်ပေးဖို့ရှိတယ်လက်တော့
နေထားရပေါ်တူဂီကအကောင်းဆုံးပုံစံရှိတ်ကိုရှိနေတယ်ဖက်ပေကကိုဘေးဖြစ်လို့ပထမကြောလွေးတယ်စီမီဖိုင်နယ်လွေးတယ်ဒီနေရာမှာဒဏ်ရနေတဲ့ရိုဗင်နာဗက်စ်တို့ရီနာໂດဆန်ချက်တို့မပါပေမဲ့လေသူတို့အားထားရတဲ့ညာနောက်ခံလူကြောက်ခတ်ဆက်လို့ပြန်ပါမှာဖြစ်လို့ကျန်တဲ့ပိုင်းမှာတော့ဘာမှပြောစရာမရှိပဲလူဆုံးပြန်ပါမှာဖြစ်တယ်မြောက်မက်ဆီဒိုနီးယားကအီတလီနဲ့ပွဲမှာဂိုးပေါက်ကန်သွင်းခွင့်ကို32ကြိမ်ထိခွင့်ပြုခံရပြီးတော့ကြမ်းချန်ခံကစားခဲ့ပြီးတော့အီတလီကို upset လုပ်သွားတဲ့အတွက်အီတလီဟိုကျော်ဖြတ်လာတာကိုသတိထားရမယ်ဆိုပြီးတော့ပေါ်တူဂီအသင်းသားတွေကတော့ကစားမောင်းတွေကိုဒါငါတို့ final ကိုမရောက်သေးတာဖြစ်ကြောင်းမြောက်မက်ဆီဒိုနီးယားကိုအထင်သေးလို့မရဘူးဆိုပြီးသူတို့ပြောထားတာရှိတယ်။လက်ရှိမှာပေါ်တူဂီကကမ္ဘာဖလားပြိုင်ပွဲနဲ့ကြည့်လို့ရှိရင်တပိုင်းတစ်လျှောက်မှာသူတို့အနေနဲ့ရကို1966ခုနှစ်ကမ္ဘာဖလားပြိုင်ပွဲမှာတကြိမ်ရပူးတယ်အဲတုန်းက1966ကမ္ဘာဖလားပြိုင်ပွဲမှာပေါ်တူဂီကတမိုင်းတစ်လျှောက်မှာတတိယရခဲ့ပူးတယ်အဲနောက်ပိုင်းမှာပေါ်တူဂီဟာဒါ1930ခုနှစ်စတဲ့ကမ္ဘာဖလားမှာခြေစပွဲတောက်လျှောက်မအောင်ဘူး30 34 38ပြီးတော့မှ50 54 58 62ထိခြေစပွဲမအောင်ဘဲနဲ့66မှာသူတို့ခြေစပွဲအောင်ပြီးတော့သူတို့တတိယရတယ်အဲကနေစပြီး1980 84 88 82ထိခြေစပွဲမအောင်ဘဲနဲ့1986မက္ကဆီကိုကမ္ဘာလာမှာခြေစပွဲတချို့ပြန်အောင်နဲ့အဲကနေ90 94မအောင်98လည်းမအောင်ပဲနဲ့အာရှမှာစကျင်းပါတဲ့ကမ္ဘာဖလားပြိုင်ပွဲကနေလက်ရှိချိန်ထိဇက်တိုက်ဇက်တိုက်အောင်လာတာသူ2001 2006 2010 2014 2018 5ကြိမ်ဇက်တိုက်ရှိပြီဒါပေမဲ့ဒီလက်ရှိ generation မှာပေါ်တူဂီဟာ2006ခုနှစ်တုန်းကသူတို့ semi-final အထိတက်ရောက်ခဲ့တယ်ဆိုတော့ပေါ်တူဂီအတွက်အမြင့်ဆုံး semi-final တစ်ချိန်တတိယတစ်ချိန်တက်ရောက်ထားတဲ့အချိန်မှာဒီတစ်ချိန်မှာ Cristiano Ronaldo နဲ့ပေါ်တူဂီ generation အတွက်တကယ်လိုအပ်တယ် leadership အနေနဲ့ Cristiano Ronaldo ရှိတယ်ဒါဟုတ်တနေ့ကပွဲမှာအတိုင်းအတာတစ်ခုတည်း struggle ဖြစ်ပေမဲ့အခုအိမ်ကွေးမှာခံရမှာဖြစ်လို့ Dragao ကွင်းမှာပြီးသက်အပြည့်နဲ့ခံရမယ်ပေါ်တူဂီအတွက် Euro ပြိုင်ပွဲကြီးရဲ့ Champion ဟောင်းကနေဥရောပကိုပြိုင်ပြီးတော့ကမ္ဘာဖလားကိုတက်ဖို့တီသူတို့အကောင်းဆုံးကြိုးစားမယ်။ကစားရမှာကကျွန်တော် UK စံတော်ချိန်ည9:45နနက် 10:35 မှာဖြစ်တယ်။ပေါ်တူဂီရဲ့ပေါ်တိုမျိုးက Dragao ကွင်းမှာခံမှာဖြစ်လို့ကျွန်တော်လေးအိုက်ပွဲကိုတွားရောက်ကြည့်ရှုမှာဖြစ်လို့ Facebook Live အပါဝင်match day blog တွေကိုလည်းတင်ဆက်ပေးဖို့ရှိပါတယ်။ဆိုတော့မက်ဆီဒိုနီးယားကအီတလီကိုကျော်လာပေမဲ့အထူးသဖြင့်အီတလီကို upset လုပ်လိုက်တဲ့အတွက်ကြောင့်ပေါ်တူဂီကပိုးသတိထားမှာဖြစ်တဲ့အတွက်ဒါအပြင်အဓိကကစားမတွေလည်းပြန်ပါလာဖို့ရှိနေတဲ့အတွက်အိန်ရှင်ပေါ်တူဂီပဲနောက်ဆင့်တက်ပြီးတော့အခြေအနေကောင်းနိုင်မယ့်အခြေအနေမျိုးရှိတယ်။ဒါကတော့ဒါပေါ်တူဂီရဲ့ပွဲပေါ်ဆိုတော့ဒါခရစ်စတီယာနိုရိုနယ်ဒိုနဲ့တစ်ဖက်ကပေါ်တူဂီအသင်းရဲ့ခြေစွမ်းကိုကျွန်တော်တို့ဆက်ပြီးဆောင်ကြည့်ရမယ်။တခါဆွီဒင်နဲ့ပိုလန်ကြတော့ပိုလန်ကအခုနောက်ပိုင်းမှာစပြီးတော့အပြေးပြင်းနဲ့ဘောလုံးလောကတင်ကိုပြန်ဟိုးတော့ကတော့အပိုလန်လိုအသင်းကတော်တော်လေးမဆိုးဘူးဆိုပေမဲ့ဆွီဒင်ကလည်းကမ္ဘာဖလားပြိုင်ပွဲမှာဖိုင်နယ်တက်ဖို့တယ်။1958ဆွီဒင်မှာကျင်းပခဲ့တဲ့ဖိုင်နယ်တုန်းကဘရာဇီးလ်ကိုဖိုင်နယ်မှာရှုံးပြီးတော့သူတို့ဒုတိယရတယ်။ဒါပေမဲ့တမိုင်းတစ်လျှောက်မှာသူတို့အနေနဲ့အဲ့နောက်ပိုင်းမှာ up and down နေဖြစ်တယ်။သူတို့ဒါ1990 94မှာခြေစပွဲအောင်ပြီးတော့98မှာခြေစပွဲပြတ်မအောင်အဲ့ကစပြီးတော့2000ခြေစပွဲအောင်ပြီး2010 14မှာမအောင်ဘဲနဲ့ပြီးခဲ့တဲ့ပြိုင်ပွဲမှာ quarter final တိတက်ခဲ့တယ်။ဆိုတော့ဆွီဒင်မှာလည်းတကယ် quality player အများစုရှိတဲ့အာလဆနာ Isak အပါဝင် Forsberg တို့တော်တော်များများလေးပါတယ်။ဒီကြားထဲမှာဆွီဒင်ကတကယ်ကိုအရေးသွေးမြင့်နေနောက်ခံစစ်မှာဆိုရင် Lindelof တို့လူကစားမတွေပါပြီးတော့တကယ်ကောင်းတဲ့ကစားမဖြစ်တယ်။ဆွီဒင်သင်းက short တက်လို့မရသလိုပိုလန်ကလည်းတကယ်ကိုအရေးသွေးရှိတဲ့အသင်းတိုက်စစ်မှာဆိုရင် Lewandowski ရှိတယ်၊ကွင်းလယ်မှာ Zielinski တို့ပါလို့ရှိတယ်။ခံစစ်ပိုင်းမှာ Van der Aet တို့ပိုလန်မှာတကယ်ကစားမကောင်းတယ်အများကြီးရှိတယ်ဒီကြားထဲမှာအက်စတိုဗီလာရဲ့နောက်ခံလူမတ်တီကက်ရှ်ကိုတိုင်ကလည်းအင်္ဂလန်လေဝေးစင်ကနေပိုလန်ကိုကူထားတဲ့အချိန်ပိုလန်ကတော့ဝိုက်ချက်ရှစ်နီအပါဝင်တကယ်အရေးသွေးမြင့်တဲ့ကစားမတွေရှိတယ်ဆိုတော့ပိုလန်ရဲ့အိမ်ကွင်းမှာဖြစ်တယ်ကစားရမှာလည်းပိုလန်ကွင်းဆွီဒင်ကလည်းအသင်းကောင်းဖြစ်တော့အဲ့ပွဲကတကယ်ကိုပွဲကြီးပွဲကောင်းတဲ့အကျိတ်နဲ့ရှိမပွဲဆိုတော့ပွဲကောင်းနှစ်ပွဲကြည့်ရမယ်နောက်ပွဲဆုံးကို UK စံတော်ချိန်ည9:45မြန်မာစံတော်ချိန်နနက် 10:35 မှာကမ်းမှာဖြစ်တယ်ပြိတ္တတွေနေနဲ့ဘလူးမျောလင့်ကြလဲဘလူးချီနေရှိကြမလဲဒါကိုယ့်ရဲ့မြင်လေးတွေကိုကိုယ်မှမဝေရောက်ပတ်ချက်ပြကြပါအားလုံးကျေးဇူးတင်ပါတယ်ရေးတော်ဘုံအောင်ရမြည်